Minglava, Safari Dansane BBC Pianchiani Chuzuare, Aguchura Mesa Biada Bimaro, Carofi Brand, Vienna Nang and Tote Quality Comido Modernized Design Lile Lare, Yedansa Lipsi Bare, Ain don't Tau Yedansa Lipsi Bare, Aru System Peter Jong, Tau Yedan Tauputa, Sicha Bare, Yedansa Lia Swimmi, Dazu Sales and Aushire, Ama, Tau Yedan Abin, Tamin Cheyama, Yedansa Tonao. She long ยาနိုင်တယ်ရေတန်းဆက်လေးတစ်ခုဖြစ်ပါတယ်ဒီရေတန်းဆက်လေးအဆိုရင်ဗီဒီယိုပုံစံလေးပေါ့เนาะသူကဒီဇိုင်းလေးဆမ်းပါတယ်ပြီးတော့ထောင်ထားလို့လည်းရတယ်နေရာစားလေးတက်တာပါတယ်ကျွန်တော်အကုန်လုံးအစင်းနဲ့အားလုံးဆင်ပြီးတာနဲ့ရေတန်းဆက်ကိုဘာလို့လိုက်လဲဆိုရင်ဒီပလက်လေးထိုးလိုက်တာနဲ့ရေတန်းဆက်သုံးလို့ရပါပြီရေတန်းဆက်စတင်အသုံးပြုရချိန်မှာတော့ဒီဖစ်တာလေးကိုကျွန်တော်နည်းနည်းရှော့ပ
ပါပြီဒီရေတန်းဆက်လေးအနောက်မှာရေဝင်ပိုက်လေးရှိတယ်ပြီးတော့ဒီအပေါ်မှာရေဆက်ကောင်းလေးရှိပါတယ်ဒီရေဆက်ကောင်းလေးကညီတော်မှာကျွန်တော်ရေခွက်လေးခံပြီးတော့လဲကျွန်တော်သုံးလို့ရတယ်ရေတန်းထွက်တဲ့ပိုက်ကတော့နှစ်ပိုက်ရှိတဲ့အတွက်ကြောင့်ကျွန်တော်တို့မလုပ်လို့ရလဲဆိုရင်20လီတာဘူးထဲမှာလဲဒါလိုက်ခံပြီးတော့လဲကျွန်တော်တို့သုံးလို့ရပါတယ်အနောက်မှာရေဆိုးထွက်ပိုက်တစ်ခုရှိတယ်အဲ့ရေဆိုးထွက်ပိုက်ကဆိုရင်ကျွန်တော်တို့ဒီမှာရေဆိုးထွက်ပိုက်လေးရှိတယ်ဒီရေဆိုးထွက်ပိုက်လေးကဆိုရင်ကျွန်တော်တို့ဒီပေစင်ထဲမှာလဲကျွန်တော်ကချထားလို့ရတဲ့အပြင်ဒီရေဆိုးကိုပြန်ခံပြီးတော့မှကျွန်တော်တို့ပကံစေးတဲ့နေရာမှာဖြစ်ပန်းပင်ရေလောင်းတဲ့နေရာမှာဖြစ်ကျွန်တော်တို့ပြန်သုံးလို့ရပါတယ်ပြီးတော့မူရင်းရေတန့်စင်နဲ့မူရင်းရေကကြည်တယ်ဆိုရင်တော့ဒီရေတန့်ဆက်ကိုဒါလိုက်ကျွန်တော်တို့ရေဝင်လိုက်တာနဲ့သုံးလို့ရပါတယ်အကေကိုအင်အားရေကနောက်တာပဲဖြစ်ဖြစ်အဲဒီရေထဲမှာထုံးပါတာပဲတခုခုပေါ့နော်ရေအယောင်ဝါတာပဲဖြစ်ဖြစ်အနေပါတာပဲဖြစ်ဖြစ်ဆိုရင်တော့ဒီဖီတာလေးနှလုံးကိုကျွန်တော်အရှိမကြိုပြီးခံလိုက်မယ်ဆိုရင်ကျွန်တော်ပို့ပြီးတော့မှရေတန့်ဆက်ကရေရှည်ခံပြီးတော့မှ quality ကောင်းကောင်းနဲ့ကျွန်တော်ထွက်လာတဲ့ရေ quality ကောင်းကောင်းနဲ့သုံးလို့ရတာဖြစ်ပါတယ်အကေရေကအပေါ်ကနေကြာလည်းမဟုတ်ဘူးနောက်ထပ်တစ်ခုကရေကအောက်ကနေဆုတ်ရတယ်ဆိုရင်တော့ကျွန်တော် pressure pump လေးကျွန်တော်ခံရမှာဖြစ်ပါတယ်အကေကြည့်ရတူစီဒါရိုက်ဝင်နေဆိုရင်တော့ pressure pump မလိုပါဘူးအောက်ကနေဆုတ်ရတာပဲဖြစ်ဖြစ်ဒီ pressure လုံးဝမရှိတဲ့နေရာမှာသုံးရတာဖြစ်ပါတယ် pressure pump တော့ဈေးနှုန်း9000 9000ပဲ10000ပဲ quality ပေါ်မှာမူတည်ပြီးတော့မှအမျိုးမျိုးကွဲပြားနိုင်ပါတယ်ဒီရေတန့်ဆက်လေးရဲ့တန်ဖိုးကဆိုရင်တော့ကျွန်တော်4000 5000ကျပ်ဖြစ်ပါတယ်ဒီတန့်ဆက်လေးကဆိုရင်သူ့နဲ့ပတ်သက်တဲ့ဒီ adapter တွေ motor တွေဆိုရင်ကျွန်တော်တစ်နှစ်အာမခံရှိပါတယ်အပူပစ္စည်းလဲဆိုင်မှာအချိန်ကြီးရှိပါတယ်ဒီတန်းဆက်လေးယူခြင်းနဲ့ဆိုရင်တော့ကျွန်တော်ရန်ကုန်မန္တလေးတောင်ကြီးမှာဆိုရင်အိမ်ရောက်ပို့ဆောင်ပေးမှာဖြစ်ပြီးတော့နေဆိုရင်တော့ကျွန်တော်ကားဂိတ်ကိုအရောက်အခမဲ့ကျွန်တော်ပို့ဆောင်ပေးမှာဖြစ်ပါတယ်ဆိုတော့ဒီတန်းဆက်လေးလိုခြင်းနဲ့ဆိုရင်ကျွန်တော် page ရဲ့ချက်ပေါက်မှာဖုန်းနံပါတ်လေးပို့ထားပေးပါကျွန်တော်ရုံးချိန်အတွင်းပြန်ဆက်ပေးပါမယ် page မှာပါတဲ့ဖုန်းတွေကိုလည်းကျွန်တော်ဆက်တွေ့ပြီးတော့ဝယ်ယူနိုင်ပါတယ် comment မှာတော့ဖုန်းနံပါတ်ကိုမရေးသေးချင်ပါဘူး။ဘာကြောင့်လဲဆိုတော့ privacy ဖြစ်တဲ့အတွက်ကြောင့်အဲ့ဖုန်းနံပါတ်ကိုဟိုဂျားထဲကနေပြီးတော့မှတခြားလူတွေကဖုန်းဆက်ပြီးတော့မှပစ္စည်းပို့လိုက်ပါပြီ။ငွေလဲပေးပါဆိုပြီးတော့မှငွေလမ်းလွဲခိုင်းတာမျိုးတွေကျွန်တော်ကြုံရပါတယ်။ကျွန်တော်ရုံးဖုန်းမဟုတ်ဘူးဆိုရင်အဲဒီနားလည်မှုလဲပြီးတော့မှအခက်အခဲတွေဖြစ်မှာဖြစ်တဲ့အတွက်ကြောင့်ဖုန်းနံပါတ်လေးကိုတော့ကျွန်တော်တို့ဗာလဲချက်ပေါက်မှာပဲကျွန်တော်ပို့ပေးစီချင်ပါတယ်ရုံးချိန်အတွင်းမှာလည်းဖုန်းဆက်ပြီးတော့မေးမြန်းနိုင်ပါတယ်ရေတန့်ဆက်လေးလိုချင်တယ်ဆိုရင်တော့ကျွန်တော်တို့ဖုန်းနံပါတ်လေးပို့ပေးလိုက်ပါလို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ